ဒီဇက်လန်ဟာအမေရိကရဲ့နက်ရှိုင်းတဲ့ရွှွန်တော်ထဲမှာခြေခံထားပြီးအဲ့ဒီမှာလူသားတွေလုံးဝမနေထိုင်ကြပါဘူးအဲ့ဒီကမိချောင်းတွေကဘလောက်တောင်ပနဲ့ပြီးအန်တရများတယ်လဲဆိုရင်သားကောင်ကိုမေးလိုက်တဲ့အခါကစားစရာတစ်ခုလိုသဘောထားပြီးစော့ကစားကြပါတယ်ကျောင်းသားတစုဟာလဲပတ်ရင်းနဲ့အဲ့ဒီနေရာအရောက်မှာလေရင်ပြတ်ကျသွားပြီးမိချောင်းတွေရဲ့နေပယ်ထဲမှာဓာတ်ရိုက်ပိတ်မိသွားပါတယ်အဲ့ဒီနောက်သူတို့ဘလို့ချင်းနေနဲ့ရင်ဆိုင်ရမလဲဆိုတာဇက်လန်လေးကိုကြည့်ကြရအောင်ပါဇက်လန်ကိုလူဝီစီယာပြည်နယ်လူသူကဲမဲတဲ့ရွှွန်တော်တစ်ခုကနေစတင်ထားပါတယ်အဲ့ဒီမှာရာဇဝတ်ကိုင်းတစ်ခုရဲ့လှုပ်ဝက်စကန်ရှိပါတယ်ရဲတွေကသူတို့ကိုကြာရှည်ချရခံပြီးနောက်တညမှာဝင်ရောက်စီးနေပါတယ်ပြစ်ခတ်မှုတွေဖြစ်ပွားပြီးရာဇဝတ်ကောင်တွေဟာတပ်တွေဖျောက်ပစ်ဖို့ရွှွန်တော်တွေကိုဓာတုပစ္စည်းတွေပစ်ချလိုက်ပါတယ်တချို့ရာဇဝတ်ကောင်တွေဖမ်းခံရပြီးတချို့ကတော့ထွက်ပြေးသွားပါတယ်ဒီအစိတ်တင်ဓာတုပစ္စည်းတွေဟာမြစ်ထဲပြန့်နှံ့သွားပြီးအဲ့ဒီကမိချောင်းတွေကိုပြောင်းလဲသွားစေပါတယ်သူတို့ဟာအရင်ကထက်ပုံမကြီးမှလာပြီးခွင့်အားကြီးကအလွန်အန္တရာယ်များလာပါတယ်ဒေတာတွင်သတင်းတွေမှာလည်းမိချောင်းတိုက်ခိုက်မှုသတင်းတွေစတင်ပြသလာပါတယ်ကမ္ဘာလက်ခီးသည်တွေစက်တိုက်ပျောက်ဆုံးနေပြီးမိချောင်းကိုခိုးယူဖို့သွားတဲ့သူတွေကိုလည်းမိချောင်းတွေကရန်ညှိုးထားတပ်ပစ်လိုက်တဲ့သတင်းတွေပြန့်နှံ့နေခဲ့ပါတယ်ပြစ်စုံပံကာလမှာကန်ဟာဇီဝဗေဒကျောင်းသူတအူပါသူမရဲ့အကိုဖြစ်သူဟာမကြခင်ကစတိုးဆိုင်တစ်ခုလူရဲမှုမှာအသက်ခံလိုက်ရပါတယ်ကန်ကသူ့ကိုရဲ့အယိုးပြားကိုဖလော်ရီဒါကျွန်းတစ်ခုမှာသွားမျောဖို့ဆုံးဖြတ်လိုက်ပါတယ်22နာရီကြာကားမောင်းရမယ့်ခီးစဉ်မှာသူမရဲ့တငယ်ချင်းလိုင်လီလည်းအတူလိုက်ပါလာခဲ့ပါတယ်လိုင်လီကကားရောက်လိုက်တာကြောင့်သူဟာမဲလီရဲ့ကားနဲ့သွားကြရပါတယ်မဲလီဟာကန်အကိုရဲ့တငယ်ချင်းဖြစ်ပေမဲ့ကန်ကသူမကိုမကြိုက်ပါဘူးဒါပေမဲ့မတက်တာတဲ့အဆုံးအတူသွားကြရပါတယ်သူတို့နဲ့အတူမဲလီရဲ့ရီးစားဆန်လဲပါလာပါတယ်ဒီလေးယောက်ဟာဖလော်ရီဒါကျွန်းကိုထွက်ခွာလာပါတယ်လမ်းမှာလိုင်လီကသူမအမေကသူမအကောင့်တွေကဒေါ်လာ2000လုံးကိုထုတ်ယူသွားကြောင်းပြောပြပါတယ်ဒါအပြင်လောင်းကစားကြောင်ကျွေးမိတွေလည်းအများကြီးရှိနေလို့ပိုက်ဆံရှာဖို့အပို့လုပ်တွေလုပ်နေရကြောင်းပြောပါတယ်လမ်းမှာသူတို့ဂက်ဆောက်လေးတစ်ခုမှနားကြပါတယ်အဲ့ဒီမှာလိုင်လီကကိုင့်ကိုအကိုသေးဆုံးပြီးနောက်ဘဝကိုရှစ်ဆက်ဖို့နားချပါတယ်ဒါပေမဲ့ကိုင်ကအဲ့ဒီလူရက်မှုအတွက်သူမကိုသူမအမျက်ပြစ်တင်နေပါတယ်ဘာလို့လဲဆိုတော့အဲ့ဒီနေ့ကသူမဟာအကိုနဲ့အတူရှိနေခဲ့လို့ပါကိုင်နဲ့အကိုဖြစ်သူစတိုးဆိုင်ထဲမှာရှိနေတော့လူရက်သူတယောက်ရောက်လာပြီးကလေးတယောက်ကိုတစားကန်လောက်ကပတ်စံတောင်းပါတယ်ကန်ရဲ့အကိုကကလေးကိုကဲဖို့တန်ခွားတစ်ခုနဲ့လူရက်သူကိုတိုက်ခိုက်ပါတယ်ဒါပေမဲ့နောက်ထပ်လူရက်သူတယောက်ရှိနေပါသေးတယ်အဲ့ဒီလူကကလေးကိုဖမ်းဖို့လှုပ်ချိန်မှာကန်ကကြမ်းမြင်ပေါ်တရွတ်တိုင်ဆွဲသွားပြီးတက်နက်စီရအောင်သွားကအကိုကိုကဲဖို့စူးစမ်းပေမဲ့ကြောက်စိတ်ကြောင့်မောင်းနှံကိုဆွဲဖို့တုံဆိုင်သွားပါတယ်အဲ့ဒီချိန်မှာပဲနောက်ထပ်လူရက်သူကတက်နက်ကိုထုတ်ပြီးကိုင်းရှိမာရင်အကိုဖြစ်သူကိုပြစ်တက်လိုက်ပါတယ်ဒီဖြစ်ရဟာကန်ရဲ့မှညံထဲမှာဆွဲထင်နေပြီးဒီနေ့ထိသူမကိုသူမပြစ်တင်နေပါတယ်လေးယောက်သာလမ်းမှာစီဆိုင်တစ်ခုမှဝင်လာခဲ့ကြပါတယ်ကန်ကငါးတွေလူကိုတိုက်ခိုက်တဲ့တဲ့ရင်ကိုဖတ်လိုက်ရပါတယ်အနာကအဖိုးကိုတယောက်ကရေထဲမစင်းရင်ဘေးကင်းမယ်လို့ပြောပါတယ်အဲ့ဒီနောက်သူတို့ကားနဲ့ခရီးဆက်ကြပါတယ်ခဏအကြာမှာမယ်လီကဆပ်ပရိုက်တစ်ခုရှိတယ်လို့ပြောပါတယ်တကယ်တော့သူမကကျွန်းကိုမြ мян ရအောင်လေရင်ငယ်လေးတစ်စင်းကြိုငှားထားတာပါဒါပေမဲ့ဘယ်သူမှတိတ်မပြောကြပါဘူးစံတောင်မှကြိုမသိထားပါဘူးကန်ကအမြင့်ကြောက်ပြီးလေရင်စီးရတာမုန်းပါတယ်ဒါပေမဲ့မယ်လီကဒါကိုကြည့်မဆိုင်ပါဘူးသူတို့လေစိမ့်ငယ်လေးကိုရောက်တဲ့အခါလေရင်မှုဖက်နဲ့တွေ့ပါတယ်သူက professional မဆန်တယ်လို့အရက်နဲ့လည်းနန်းနေပြီးလေရင်ပေါ်မှာစီးကြတဲ့တောင်းနေပါတယ်ဒါကိုမြင်တော့စိတ်ပူသွားကြပေမဲ့လည်းအားလုံးကလေရင်စီးဖို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီလေရင်ပေါ်မှာတငယ်ချင်းလေးယောက်အပြင်နောက်ထပ်ခီးတဲ့9ယောက်ပါပါတယ်လေရင်ပြန်တက်ပြီးနောက်လူတယောက်ကဖုန်းနဲ့ခဏခဏစကားပြောနေလို့တခြားခီးတဲ့တွေစိတ်နှောက်ယှက်ဖြစ်ရပါတယ်အနောက်ကလူလက်ပိုင်းရွယ်မျိုးသားတယောက်ကဒေါသထွက်ပြီးဖုန်းပြောသူကိုသတိပေးနေချိန်လေရင်ကရုတ်တရက်အပြင်းထန်တုန်ခါသွားပါတယ်အဲ့ဒီအချိန်နဲ့အဲ့ဒီလူကောင်းတိုက်မိပြီးကြမ်းမြင်မောလဲကျသွားကသတိမေ့သွားပါတယ်လေရင်ရဲ့ပထမအင်ဂျင်ပျက်စီးသွားပြီးဒုတိယအင်ဂျင်ကလည်းမီးလောင်နေတာကိုသိလိုက်ရပါတယ်လေရင်မှုဖရန့်ကအရေးပေါ်ဆင်းသက်ဖို့ကလွဲလို့တခြားနည်းလမ်းမရှိတော့မှန်းသိလိုက်ပါတယ်မကြခင်မှာအင်ဂျင်တွေအကုန်ရက်သွားပြီးရေဒီယိုစနစ်ပျက်စီးသွားလို့အကူကြီးလည်းတောင်းမရတော့ပါဘူးလေရင်ဟာရွှွန်တော်တွေကိုဓာတ်ရိုက်ပြတ်ကျသွားပါတယ်အဲ့ဒီလေရင်ကမြစ်ထဲကိုကျသွားတာပါကန်ကောင်းတာကရေကတိတ်နေမနေပါဘူးလိုင်းလီကသတိမေ့နေတဲ့သူကိုကမ်းပေါ်ဆွဲတင်ပေးပါတယ်လေရင်ကအပိုင်ပိုင်ကွဲသွားပါပြီစစ်စစ်ကြည့်တော့လူလက်ပိုင်းရွယ်မျိုးသားနဲ့လေရင်မှုလက်ထောက်တို့ပျောက်ဆုံးနေပါတယ်ဖရန့်ကသူတို့ကိုလိုက်ရှာနေပါတယ်အဲ့ဒီချိန်မှာကန်ကသူမအကိုရဲ့ရိုးပြအိုးကိုရှာဖို့ရေထဲဆင်းသွားပါတယ်ဒါပေမဲ့လေရင်မှုလက်ထောက်ကိုရှာမတွေ့တော့ဘဲသူမလွတ်မြောက်နိုင်တော့ဘူးလို့ယူဆကြပါတယ်လိုင်းလီကကဲဆယ်ရွက်ဖွဲ့ကိုစောက်မှုအကြံပေးပါတယ်ဒါပေမဲ့ဖရန့်ကအမှန်တရားကိုပြောပြပါတယ်သူတို့စီးလာတဲ့လေရင်ဟာတရားဝင်မှတ်ပုံတင်ထားတာမဟုတ်လို့ဘလက်ပေါက်လည်းမရှိသလိုသူတို့ဒီမှာရှိနေတာကိုဘယ်သူမှသိရမှာမဟုတ်ပါဘူးဖရန့်ကမြောက်ဘက်ကိုဥတီသွားဖို့အကြံပေးပါတယ်အဲ့ဒီမှာမိုင်40กว่าလောက်မှာအကူအညီရနိုင်ပါတယ်ပစ္စည်းတွေကိုစုဆောင်းနေတော့မှလိုင်းလီကတောဆက်ကနေထူးဆန်းတဲ့အတန်ကြားရလို့သွားကြည့်ပါတယ်သူမကမိချောင်းဥတွေရှိတဲ့အတိုက်ကိုတွေ့သွားပါတယ်မိချောင်းဥတွေကဈေးကြီးပေးရတယ်လို့သိထားတဲ့လိုင်းလီကသူမရဲ့ငွေကြေးခက်ခဲကြောင်းအဲ့ဒီဥတွေကိုခိုးပြီးအိတ်ထဲထည့်လိုက်ပါတယ်အဲ့ဒီနောက်ဘာမှမဖြစ်တယ်လို့ပြန်လာပါတယ်အဲ့ဒီအချိန်မှာရေထဲမှာလေရင်မှုလက်ထောက်မြစ်ထဲမျောနေတာကိုတွေ့တော့ဖရန့်ကရေထဲဆင်းသွားပါတယ်။ကိုင်နဲ့ဆန်လဲလိုက်သွားပါတယ်။ဒါပေမဲ့သူတို့ရေထဲရောက်တော့မှပဲအေးရမမကြောင်ကြီးတကောင်ပေါ်လာပြီးလေရင်မှုလက်ထောက်ကိုဒက်ရိုးလို့ခေါ်တဲ့လှက်ပတ်တက်ဖြတ်တဲ့နီးလန်းနဲ့ရေအောက်ဆွဲယူသွားပါတယ်။အားလုံးကြောက်လွယ်တကြားကမ်းပေါ်ပြန်တက်လာကြပါတယ်။ကိုင်ကဒီနေရာဟာမိချောင်းတိုင်နာမှာဖြစ်ရမယ်လို့ပြောပါတယ်။ညဘက်မှာသူတို့မိဖို့ဘေးနာနေကြတော့လူတယောက်ကအပေါ်သွားဖို့ပြင်ထွက်သွားပါတယ်။အဲ့ဒီမှာသူဖုန်းလိုက်တက်လာလို့ဝမ်းသာသွားပေမဲ့ဖုန်းကလက်ထက်ကကျသွားပါတယ်။သူဖုန်းကောက်ဖို့ငုံလိုက်တဲ့အချိန်မှာမိချောင်းကြီးတကောင်ကခြုံထဲကနေပြစ်ထွက်လာပြီးသူ့ကောင်ကိုကိုက်ချီသွားပါတယ်။မနေ့ရောက်တော့အဲ့ဒီလူရဲ့ရုပ်အလောင်းကိုတွေ့ရပါတယ်။ဖရန့်ကဒီကမိချောင်းတွေဟာအယမ်းမြန်ပြီးရက်ဆက်ကြောင်း
ဘိုက်စာလိုတွေမကပဲအပျော်သဘောနဲ့ပါတက်ဖြတ်တာဖြစ်ကြောင်းပြောပါတယ်။ဒေသခံတွေကမျက်နှာမှာအမှားရွေးရှိတဲ့မိချောင်းမကြီးခရစ်စတန်အကြောင်းပြောပြပါတယ်။အဲ့ဒီနောက်လိုင်လီကအဝေးမှာအိမ်လိုပုံစံတစ်ခုကိုတွေ့လို့အားလုံးအဲ့ဒီဘက်ကိုသွားကြပါတယ်။လမ်းမှာကိုင်ကထူးဆန်းတဲ့အတန်ကိုကြားလို့အားလုံးကိုရက်ခိုင်းပါတယ်။မိချောင်းတွေရှိနေနိုင်လို့လူစုမခွဲပဲအတူတူသွားဖို့တတိပေးပါတယ်။ဒါပေမဲ့ခဏအကြာမှာမိချောင်းတစ်ကောင်ကအမျိုးသမီးတစ်ယောက်ကိုရေထဲဆွဲယူသွားပါတယ်။အားလုံးပြေးကြရင်းနဲ့တစ်သားအိမ်ဝကြီးတဲ့ကိုရောက်သွားပါတယ်။အထက်ရောက်တော့မိချောင်းတစ်ကောင်ကကောင်မလေးတစ်ယောက်ရဲ့ခြေထောက်ကိုကိုက်ထားလို့အားလုံးဝိုင်းကူပြီးမိချောင်းပါးစပ်ကိုဖျဲကကောင်မလေးကိုကဲလိုက်ရပါတယ်။မဲလီကအပြစ်မထွက်ချင်ပေမဲ့ဖရန့်ကအဲ့ဒီမှာနေရင်ငတ်တင်မှမို့ထွက်ဖို့ကြံပေးပါတယ်။မဲခွဲပြီးနောက်သူတို့ခီးဆက်ဖို့ပြင်ကြပါတယ်။ကိုင်ကမိချောင်းနဲ့တွေ့ရင်ပြေးဖို့နောက်ပြန်မကြည့်ဖို့သတိပေးပါတယ်။ဖရန့်ကလည်းမိချောင်းရဲ့နှာခေါင်းဒါမှမဟုတ်မျက်လုံးကိုထိုးဖို့သင်ပေးပါတယ်။လမ်းမှာဒဏ်ရာရထားတဲ့ကောင်မလေးကနှိမ့်တယ်လို့မဲလီကအပြစ်တင်ဝေဖန်နေပါတယ်။လမ်းမှာမြေတစင်းခံနေလို့ဖရန့်ကဖောင်လို့ဖို့ကြံပေးပါတယ်။ဖောင်မော်တက်ခါနီမှာကိုင်ကသူမအကိုရဲ့အိတ်ကြံခဲ့တာသိရလို့လူငယ်တစ်ယောက်ကပြေးယူပေးပါတယ်။ဒါပေမဲ့မိချောင်းတွေထွက်လာပါတယ်။အဲ့ဒီအချိန်မှာဒဏ်ရာရထားတဲ့ကောင်မလေးကသူမကြောင့်အားလုံးအန္တရာယ်မဖြစ်စေဖို့ရေထဲဆင်းကမိချောင်းတွေရဲ့အာယုံကိုလွှဲပေးလိုက်ပါတယ်။နောက်ဆုံးမှာသူတို့မြေပုံပါဆက်ယုံပြက်စီရောက်သွားပါတယ်။အဖွဲကိုနှစ်ဖွဲခွဲပြီးရေဒီယိုရှာကြပါတယ်။ဖရန့်နဲ့မဲလီကြံခဲ့တော့ဖရန့်ကမဲလီကိုတကူကောင်းဆန်မှုအတွက်စုပူချိန်မောင်းပါတယ်။အဲ့ဒီအချိန်မှာမိချောင်းကြီးတစ်ကောင်ကဖရန့်ကိုဆွဲယူသွားပါတယ်။အဖွဲသားတွေစုမိပြီးအခန်းတစ်ခုထဲမှာမိချောင်းတွေအိတ်နေတာကိုတွေ့ပါတယ်။ဆန်ကမိချောင်းဦးတွေကိုနင်းမိသွားလို့မိချောင်းမကြီးနိုးလာပါတယ်။သူတို့ခန်းထဲပြေးဝင်ပြီးတကားပိတ်လိုက်ရပါတယ်။ကိုင်ကရေဒီယိုကနေကဲဆယ်ရေးအဖွဲ့ကိုကြောင်းကြားလိုက်နိုင်ပါတယ်။အပြင်ထွက်ဖို့တကားဝင်လိုက်တဲ့အခါမျက်နှာမှာအမရွေးရှိတဲ့အီယာမမိချောင်းမကြီးနဲ့တွေ့ပါတယ်။အဲ့ဒီအချိန်မှာလိုင်းလီရဲ့အိတ်ထဲကမိချောင်းဦးပြုတ်ကျလာလို့မိချောင်းတွေဘာလို့လိုက်နေသလဲဆိုတာသိသွားပါတယ်။မိချောင်းကလိုင်းလီကိုတိုက်ခိုက်တဲ့အခါကိုင်ကသူမရဲ့တိတ်ကကြောက်စိတ်ကိုကြော်လာပြီးတက်နှက်နဲ့ပစ်ပါတယ်။ကိုင်ကမိချောင်းရဲ့မျက်လုံးကိုဓာတ်နဲ့ထိုးပြီးမျက်စိကွယ်စေလိုက်ပါတယ်။အဲ့ဒီနောက်ဓာတုဗေဒပုံတွေကိုလှိမ့်ချပြီးမိရှို့လိုက်တာကြောင့်မိချောင်းကြီးဟာမိလောင်ပြီးသေဆုံးသွားပါတယ်။နောက်ဆုံးမှာသူတို့၄ယောက်ဟာတရားပေါ်မှာကဲဆယ်ရေးကိုစောင့်ပြီးဟယ်လီကော်ပတာနဲ့လွတ်မြောက်သွားပါတယ်။ကိုင်ကသူမကိုရဲ့ရိုးပြာတွေကိုသတ်မှတ်ထားတဲ့နေရာမှာမြှော့လိုက်ပြီးဘဝတစ်ကိုပြန်လဲစတင်လိုက်ပါတော့တယ်။အခုလိုစိတ်ဝင်စားစရာကောင်းတဲ့စကားလေးများကိုတင်ဆက်ပေးသွားမှာဖြစ်လို့ like and subscribe လုပ်ပေးသွားကြပါအောင်ရှင်။